စိတ်ဖြန့်လိုက်မယ်မင်းနေကောင်းလားမင်းကြောပြင်မှာဒါတွေကအတောင်မှန်တွေလားမင်းတကယ်ပဲနှက်သမီးလားဟုတ်တယ်ငါကနှက်သမီးကျေးဇူးတင်ပါတယ်လူသားလေးမင်းမရှိရင်ဒီနေ့ငါအသက်ရှင်ရတော့မှာမဟုတ်ဘူးဒါပေမဲ့မင်းချိန်စာတက်နေတဲ့တော့အထဲမှာဘာလုပ်နေတာလဲငါနာမည်ကအာကာငါအမေအသက်ကိုကယ်ဖို့ရေတကွင်ကရေယူဖို့လာတာမင်္ဂလာပါရှင် Erin Story Channel မှာပြန်လည်ကြိုဆိုပါရစေဒီနေ့လည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့ရိုးရာပုံမြင်လေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာအဆုံးထိကြည့်သွားကြမယ်နော် Channel လေးကိုလည်း Like and Subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်ဒီညလေတိုက်တဲ့အတန်ကတစ်မျိုးကြီးနော်ကြားလိုက်လားဒါတာမန်လေတိုက်တာမဟုတ်ဘူးဒါငိုတန်တစ်ခုပဲအီရှာငိုတာလားအဖိုးသူ့ရဲ့အတန်ကဒီလိုပဲမဟုတ်လားမဟုတ်ဘူးကွနားဆွမြည်မင်းတေချာနားထောင်ကြည့်ဒီလေကမြောက်ဘက်ကဟိုတောနဲ့ကြီးစီကနေလာတာဒီပုံအတိုင်းဆိုသိကြတယ်မော်ဆီယာအန်ကာရဲ့ရဲတိုက်ကနောက်ထပ်မကောင်းတဲ့အကြံစီတစ်ခုခုလုပ်နေပြီထင်တယ်မော်ဆီယာအန်ကာရဲ့ရဲတိုက်အဲ့ဓာတွေအကုန်ကလေးတွေကိုလှည့်စားတဲ့ပုံမြင်တွေပါဖို့ရအဲ့ဒီတောင်ပေါ်မှာဘယ်သူမှမနေဘူးဟာတိတ်နေဟိုကောင်ဘာတွေလျှောက်ပြောနေတာလဲမသိရင်လည်းငိမ့်နေမလီမစားမလုံးနဲ့ငါအဖို့တောင်မှအမလောက်ခဲ့တာဒီတောင်ပေါ်မှာမော်ဆန်နဲ့နန်းဆောင်တစ်ခုရှိတယ်ဆိုတာအမှန်ပဲအဲ့ဒီမှာချိန်စာတက်နေတဲ့စိန်တလုံးရှိတယ်ဆိုတာလည်းအမှန်ပဲအဲ့ဒီစိန်ရဲ့တောက်ပမှုများလေလေငါတို့ရွာရဲ့တက်တန်းနဲလေလေပဲဟုတ်မယ်အဖိုးကြည့်ပါဦးတဘာဝတရားကနမိတ်ပြနေတယ်ထင်တယ်ဒီညရွာမှာမကောင်းမှုဖြစ်လိမ့်မယ်ကြီးမားတဲ့မကောင်းမှုကြီးတဲ့အိမ်မှာဒီညဘေးဆိုင်လိမ့်မယ်ထင်တယ်အာကာယေမေရေးစားလို့လားအမေရဲ့ခန္ဓာကိုယ်ကပူချစ်နေတယ်လို့ပဲသားပါလုပ်ပေးရမလဲမေအမေအတွက်ကအချိန်မရှိတော့ဘူးသားဆက်ပြီးဒုက္ခမခံပါနဲ့တော့အမေလက်ကိုပဲခဏကင်ထားပေးစမ်းပါဒီလိုမကောင်းတဲ့စကားမျိုးတွေမပြောပါနဲ့မေဘာမှဖြစ်လို့မရဘူးတာဗုဒ္ဓဆရာကြီးစီကိုသတင်းပို့ထားတယ်သူအခုလာပါလိမ့်မယ်အဲ့ဒီအချိန်မှာပဲဗုဒ္ဓဆရာကြီးကရောက်လာခဲ့တယ်ဟောဗုဒ္ဓဆရာကြီးရောက်လာပြီအမေအရင်နေမကောင်းဖြစ်နေတဲ့ဦးလေးကျေးဇူးပြုပြီးတစ်ခုခုလုပ်ပေးပါဦးအချိန်နေကတိတ်တော့မကောင်းမှုကွာအာကာအမေဘာဖြစ်တာလဲဒါကသားမန်အဖျားတော့မဟုတ်ဘူးကွသူတစ်ခုခုကြောင့်အစိတ်နှံ့လာတာဒီအစိတ်ကတကူလုံးကိုပြန့်နှံ့သွားပြီတာမန်ဆေးဘက်ဝင်အပင်တွေနဲ့ဒီရောဂါပျောက်ကင်းမှာမဟုတ်ဘူးဒါပေမဲ့ဘာလုပ်ရမလဲဆရာကြီးပြောတာပြောပါဆရာပြောတဲ့အတိုင်းလုပ်မယ်ငွေဘယ်လောက်ကုန်ကုန်ကျွန်တော်ပေးမယ်လိုအပ်ရင်နေရောညပါအလုပ်လုပ်ပြီးရှင်းမယ်ပတ်စံနဲ့စေဝါရနိုင်တဲ့အရာမဟုတ်ဘူးကွနီလန်တစ်ခုပဲရှိတယ်ဒါပေမဲ့အဲ့ဒါကအသက်အန္တရာယ်အများများတယ်အသက်အန္တရာယ်များတယ်ဆိုရင်တောင်ကျွန်တော်သဘောတူတယ်ဘာနီလန်လဲဆိုတာသာပြောပါရွာရဲ့မြောက်ဘက်ကတောနဲ့ကြီးအကြောင်းကိုကြားဘူးလားအဲ့ဒီတောင်ထိပ်ကမော်ဆရာရဲ့ရဲတိုက်ထဲမှာမော်ရည်တခွင်တစ်ခုရှိတယ်ပါဇက်ရာဇဝင်အရာအဲ့ဒီရေတဇက်ဟာတေလူမျောပါလူကိုတောင်ပြန်ရှင်စေနိုင်တယ်လို့ကြားဘူးတယ်ဒါပေမဲ့လွန်ခဲ့တဲ့250အတွင်းအဲ့ဒီကနေပြန်လာနိုင်တဲ့သူမရှိသေးဘူးဟမ်ဗုဒ္ဓဆရာကြီးသူ့ကိုအဲ့ဒါမျိုးတွေမပြောပါနဲ့သူကငါရဲ့တူရဲတော့အားထားရပဲငါတေးသွားမေးဆိုရင်တောင်သူ့ကိုအဲ့ဒီဘလူသေးရဲ့ဌာနကိုမသွားခိုင်းပါနဲ့မေအသာနေပါဗုဒ္ဓဆရာကြီးတကယ်ပြောတာလားအဲ့ဒီရေတောင်းရင်မေတကယ်ကျမ်းမာလာမလားဟုတ်တယ်ပြန်ကောင်းလာလိမ့်မယ်ဒါပေမဲ့မော်ဆရာအန်ကာကအဲ့ဒီနန်းဆောင်ကိုတိမ့်ပိုက်ထားတယ်သူ့အဆောင်တွေကလူသားတွေကိုမင်းတကယ်သွားမလို့လားကျွန်တော်အမေရဲ့အသက်ကိုဆုံးရှုံးရမှာထဲမော်ဆရာကိုပို့ပြီးမကြောက်ဘူးဦးလေးကျွန်တော်ဒီနေ့ပဲသွားမယ်အခုပဲသွားမယ်အာကာမသွားနဲ့သားမသွားပါနဲ့အမေသားကသူ့ရဲ့ဘောကြောင်တဲ့ကောင်မဟုတ်ဘူးသားပြန်လာမှာပါဗုဒ္ဓဆရာကြီးအမေကိုခဏကြည့်ထားပေးပါကျွန်တော်သွားတော့မယ်ဘယ်လောက်ထူဆန်းတဲ့တောကြီးလဲဒီထဲမှာတိုက်တဲ့လေကတောင်လေးလံနေတယ်လို့ပဲဒါပေမဲ့ငါရက်လို့မရဘူးတောင်ထိပ်ကိုရောက်မှဖြစ်မယ်အဲ့ဒါပါလေကလေးမလေးတယောက်ဒီလောက်ကြီးတဲ့ပင့်ကူအိမ်နဲ့ဘယ်လိုရောက်နေရလဲကဲကြပါအောင်ဟိုနားမှာလူလားရင်လူသားလားကျေးဇူးပြုပြီးကျမကိုကဲပါအောင်ဒီအစိတ်ရှိတဲ့ပင့်ကူကြီးကကျမကိုစားတော့မယ်မကြောက်နဲ့ညီမလေးငါလာပြီညီမလေးမဟုတ်ဘူးကျမနာမည်ကနီလာအရင်ဆုံးကျမကိုထုတ်လိုက်ပါအောင်ညင်းခုန်တာနောက်မှလောက်ကြတာပေါ့တတိထားနော်ပင့်ကူကမင်းကောင်းမော်ရောက်နေပြီဖះကြီးဒါတွေကပိုးချီမြင်တွေလားတန်ကျိုးလိုပဲနော်ညာဘက်ကကျိုးကိုမြန်ဖြတ်လိုက်အဲ့ဒါအစိတ်ဖြန့်လိုက်မယ်မင်းနေကောင်းလားမင်းကြောပြင်မှာဒါတွေကအတောင်မှန်တွေလားမင်းတကယ်ပဲနှက်သမီးလားဟုတ်တယ်ငါကနှက်သမီးကျေးဇူးတင်ပါတယ်လူသားလေးမင်းမရှိရင်ဒီနေ့ငါအသက်ရှင်ရတော့မှာမဟုတ်ဘူးဒါပေမဲ့မင်းချိန်စာတက်နေတဲ့တော့အထဲမှာဘာလုပ်နေတာလဲငါနာမည်ကအာကာ
ငါအမေအသက်ကိုကဲဖို့ရေတကွယ်ငါရေယူဖို့လာတာမင်းမော်စရာအန်ကာရဲ့နန်းဆောင်ကိုဝင်ချင်တာလားဒါမဖြစ်နိုင်ဘူးနော်သူကငါတို့နဲ့သမီးဘရင်မကိုတောင်ဖမ်းထားတယ်ငါတို့ရဲ့မော်ဆန်အားတွေကိုသိမ်းယူထားတယ်မင်းလိုသားမန်လူသားတယောက်ကသူနဲ့ရှင်လို့ရမှာမဟုတ်ဘူးရတာမရတာငါဂီးမဆိုင်ဘူးဒါပေမဲ့မကြိုးစားဘဲနဲ့တော့ငါပြန်မသွားနိုင်ဘူးငါဒီရေကိုရအောင်ယူရမယ်မင်းမရဲစမ်းတတိရှိတယ်အာကာပြီးတော့မင်းကငါ့ကိုကဲတင်ခဲ့တယ်ငါတို့နဲ့သမီးတွေကအကျွေးမထားတတ်ဘူးအဲ့တော့ငါမင်းကိုကူညီမယ်ဒါပေမဲ့မင်းငါစကားကိုနားထောင်ရမယ်အင်အားကိုသုံးပြီးတော့မော်စရာကိုမနိုင်နိုင်ဘူးမင်းညံသုံးမှဖြစ်မယ်ကောင်းပြီငါသဘောတူတယ်ငါဘာလုပ်ရမလဲပြောပါမော်စရာရဲ့စွမ်းအားကသူ့ကိုယ်ထဲမှာမရှိဘူးသူ့ရဲ့အသက်စွမ်းအားကဗရမ ्या နေတစ်လုံးထဲမှာပဲရှိတယ်အဲ့ဒါကိုသူအမြဲတမ်းလေပင်မှာဆွဲထားတယ်အဲ့ဒါကိုချိုးလိုက်နိုင်ရင်သူတည်လိမ့်မယ်ဗရမ ्या နေကောင်းပြီဒါပေမဲ့နန်းဆောင်နဲ့ဘယ်လိုဝင်ရမလဲရော့ဒါယူလိုက်ဒါကငါတို့နဲ့သမီးဘရင်မဖန်ဆင်းထားတဲ့အရေးဝိယုံပဲဒါကိုခြုံလိုက်ရင်မင်းကိုမမြင်ရတော့ဘူးတကယ်လားငါ့ကိုသူတို့မြင်ရတော့မှာမဟုတ်ဘူးလားဟုတ်တယ်ဒါပေမဲ့တတိထားနော်မင်းအသက်ရှူအောင်ထားတဲ့၍ဒါမှမဟုတ်အသက်ကိုပုံမှန်ဖြည်းဖြည်းချင်းရှူနေတဲ့၍ဒါကအလုပ်ဖြစ်လိမ့်မယ်ဒါပေမဲ့ကြဲကြဲလောင်လောင်အတန်တစ်ခုခုမြင်ရင်ဒါမှမဟုတ်မင်းပြေးရင်တော့မင်းပေါ်လာလိမ့်မယ်ကောင်းပြီငါနားလိုက်ပြီအဆောင်တွေရောနန်းဆောင်တကားမှာညီအကို2ယောက်ရှိတယ်သူတို့ကကြောက်သားလူသားတွေသူတို့မျက်လုံးကအယံဆူရှာတယ်ဒါပေမဲ့ညံနေတယ်သူတို့ကိုကြော်ပြီးမင်းအတွင်းကိုဝင်ရမယ်မော်စရာကရောမော်စရာအခန်းမှာကြက်တူရွေးတကောင်ရှိတယ်အဲ့ဒါကအယံစကားများတယ်သူကမမြင်ရတဲ့လူကိုတော့အနက်နဲ့မှတ်မိနိုင်တယ်မင်းအရင်သတိထားမှဖြစ်မယ်မင်းငါနဲ့အတူတူမလိုက်ဘူးလားငါနန်းဆောင်နဲ့နမိတ်ထဲဝင်လိုက်ရင်မော်စရာချက်ချင်းသိလိမ့်မယ်ဘာလို့လဲဆိုတော့ငါကိုယ်ထဲမှာမော်အမုံတွေရှိနေလို့ပဲမင်းကလူသားမင်းကိုယ်ထဲမှာမော်မရှိဘူးဒါကြောင့်မင်းသူ့ရဲ့ထောင်ချောက်အပြင်ဘက်မှာရှိနေတယ်မင်းဒီရဲ့လှုပ်ကိုတယောက်တည်းလုပ်ရမယ်ကောင်းမြင်နေလားငါအမေနဲ့မင်းတို့နဲ့သမီးဘရင်မအတွက်ငါဒါကိုလုပ်မယ်ဟေးကောင်ဘလောက်ကြာဒီမှာရက်နေရမှာလဲဘိုက်ကစားလာပြန်ပြီကွာဒီတစ်ခေါက်တော့တမင်တကောင်တွေ့ရင်ငါဝါးစားတော့မယ်တိတ်တိတ်နေစမ်းမော်စရာကြီးကြားသွားလိမ့်မယ်ကွတမင်အစားမင်းကိုဝါးစားလိမ့်မယ်ဟဲ့ကောင်မင်းလူသားအနက်တစ်ခုခုရလားလူသားလက်လက်ဆက်ဆက်ရဲ့အနက်မဲကွအနက်တော့ရတယ်ဒါပေမဲ့ဘယ်သူမှမတွေ့ဘူးတောအုပ်ထဲကလေတိုက်လာတာထင်တယ်ဟာတီတော့မှာပဲသူတို့အနက်ရနေပြီငါလေရဲ့ဆန့်ကျင်ဘက်အချမ်းမှာနေရမယ်ငါအောက်ကိုဆင်းပြီးသွားကြည့်လိုက်အောင်မယ်မင်းမလှုပ်နဲ့နော်မော်စရာကြီးအခုအနားယူနေတယ်သူတို့မလှုပ်ဘူးသူတို့ခြေထောက်တွေကြားကငါဖြတ်သွားရမယ်ဖျားသခင်ငါ့ကိုအကာအကွယ်ပေးပါစေဟေ့အဲ့ဒါဘာတန်လဲဟာဘာမှမဟုတ်ပါဘူးကြွက်ဖြစ်မှာပေါ့မင်းကလည်းအရန်ကြောက်တတ်တာပဲကြွက်ကဒီလောက်ကြဲကြီးအော်တက်လို့လားနေအောင်ငါတုံးနဲ့မြေကြီးကိုထုချေလိုက်အောင်မယ်ဟေ့ကောင်ဘာစမ်းမေးလဲဟမ်ပြေးသွားပြီထင်တယ်လာငါတို့ကင်းဆောင်တာပဲဆက်လုပ်ကြတာပေါ့မလီနည်းနည်းလေးလွဲသွားတာမဟုတ်ရင်ငါပြားသွားတော့မှာဟာဟိုမှာဗရမ ्या နေပဲမီးလို့တောက်နေတယ်အဲ့ဒါငါပန်းတိုင်ပဲအာတစိမ့်အနက်မဲတခိုးနန်းဆောင်လေးကိုတခိုးဝင်လာပြီအရှင်ကိုတော့ထပါတော့တခိုးလာနေပြီတခိုးဒီကြက်တူရွေးတွေကငါ့ကိုအဆုံးတတ်မှာပဲဘယ်သူလဲကွာငါအိတ်နေတာကိုနှောက်ရှက်တာကြက်တူရွေးဘာဖြစ်တယ်လဲမမြင်ရတဲ့လူတယောက်ဗရမ ्या ကိုခိုးဖို့လာတယ်အရှင်သတိထားပါမမြင်ရတဲ့ရန်သူအရေးဝိယုံနဲ့လာတာလားတတိရှိလာကြီးလားမင်းဘယ်မှာပဲနေငါမီးနဲ့ဆိုမင်းကိုရှာတွေ့မှာပါရှေ့ထွက်လာစမ်းမအောင်သူရဲကောင်းကြီးရဲ့ဒီမှာငါသူရဲဘောကြောင်တဲ့ကောင်မဟုတ်ဘူးအန်ကာဒီကနေ့ငါမင်းကိုအဆုံးသတ်ဖို့လာတာပဲမင်းကလူဘိုကောင်လေးပဲမင်းလာငါကိုတတ်မှာဒီနေ့မင်းရဲ့သွေးနဲ့ငါလက်ချောင်းတွေကိုဆေးဆိုးရမယ်မင်းမတရားလုပ်တာတွေအယမ်းများသွားပြီမော်စရာဒီနေ့မင်းရဲ့နောက်ဆုံးနေပဲဟုတ်လားဒါဆိုငါဆွမ်းအားကိုကြည်စမ်းရိုက်စမ်းသူဘယ်ဘက်ကိုပြေးသွားတယ်ဘယ်ဘက်ဒီငှက်ကငါ့ကိုဒုက္ခပေးလိုက်တာအရင်ဆုံးဒါကိုရှင်းရမယ်ဘာဖြစ်တာလဲကွကြောက်သွားတာလားမင်းဘာလို့ပြေးတာလဲငါမပြေးဘူးမော်စရာငါအခွင့်အရေးကိုရှာနေတာအာကာကလောက်လေးခွနဲ့ချိန်ပြီးမော်စရာကိုပြစ်လိုက်တယ်ဒါပေမဲ့လောင်စလုံးကကြက်တူရွေးလှောင်အိမ်ကိုမှန်ပြီးကြက်တူရွေးလှောင်အိမ်လေးဟာအောက်ကိုပြုတ်ကျသွားတော့တာပေါ့ဟာငါကြက်တူရွေးမင်းငါအချစ်ဆုံးငှက်ကိုနာကျင်အောင်လုပ်တယ်လားအခုငါမင်းကိုမင်းအယိုးတွေအထိငါချေမွှပစ်မယ်မော်စရာဟာဒေါသတကြီးအာခစီပြေးလာတယ်သူ့ရဲ့မော်စွမ်းအားကိုသုံးမှုမေ့သွားပြီးအာကကိုတိုက်ရိုက်ဖမ်းမှုစ조사တော့တာပေါ့ဒေါသထွက်ရင်လူညံပျက်စီးတတ်တယ်မော်စရာမင်းလည်းချွန်းချက်မဟုတ်ဘူးသွားတော့အန်ကာမင်းတီးပြီတော့ဟမ်
စွမ်းအားတွေအားလုံးပျက်စီးသွားပြီမော်ဆရာရဲ့ကိုကနေမိကိုနဲ့တွေထွက်လာပြီးသူ့ကိုဟာတဖြည်းဖြည်းကျုံသွားကခဏအကြာမှပဲလေးနဲ့အတူပျောက်ကွယ်သွားတော့တယ်အာကောင်မင်းအောင်မြင်ပြီမင်းတကယ်ပဲမော်ဆရာကိုအောင်နိုင်ခဲ့ပြီငါမယုံနိုင်ဘူးငါလည်းမယုံနိုင်ဘူးနီလားအိမ်မက်မက်နေတယ်လို့ပဲငါခံစားရတယ်ဒါအိမ်မက်မဟုတ်ဘူးသူရဲ့ကောင်းလေငါကနဲ့သမီးဘရင်မမင်းကကိုကဲတင်နိုင်ခဲ့တာလည်းမကပါဘူးငါတို့တစ်မျိုးလုံးကိုပါချိန်စာကနေလွတ်မြောက်စေခဲ့တယ်မင်းရဲ့ဒီအကျွေးကိုငါတို့ဘယ်တော့မှမမေ့ပါဘူးဘရင်မကြီးကျွန်တော်သူရဲ့ကောင်းမဟုတ်ပါဘူးကျွန်တော်အမေကိုကဲချင်ယုံပါပဲဒါပေမဲ့မင်းတို့လွတ်မြောက်သွားတာကျွန်တော်အတွက်ဝမ်းသာစရာပါပဲမင်းရဲ့နှိတ်ချမှုကမင်းကိုပို့ပြီးကြီးမြတ်စေတယ်ပြောစမ်းအားကမင်းငါတို့စီကဘာလိုချင်တယ်လဲဒီနန်းဆောင်ကပဒံများတွေရတနာတွေရွှေတွေအားလုံးကိုအခုမင်းပိုင်ပြီမင်းဆိုရင်ဒီတိုင်းပြည်ရဲ့တဝက်ကိုတောင်မင်းနဲ့မီပြောင်းပေးလို့ရတယ်ဘရင်မကြီးကျွန်တော်ပဒံများမလိုချင်ပါဘူးတိုင်းပြည်လည်းမလိုချင်ပါဘူးအဲ့ဒါတွေနဲ့ကျွန်တော်ဘာလုပ်ရမှာလဲကျွန်တော်အမေရဲ့တက်တန်းကုံဆုံးလို့နေပါပြီကျွန်တော်ကိုအဲ့ဒီရေတကွင်းကရေအိုးတိုးလောက်ပဲပေးပါကျွန်တော်အမေကိုကယ်နိုင်ရင်ကျွန်တော်ကိုယ်တိုင်ကကဘာပေါ်မှာအချမ်းသာဆုံးလို့ကျွန်တော်မှတ်ယူပါတယ်လူသားတွေစီမှာလောဘအပြင်တခြားအရာတွေလည်းရှိသေးတယ်နော်ဒါကိုမြတ်တာလို့ခေါ်တယ်ဘယင်မကအချက်ပြလိုက်တယ်ဆိုရင်မေနဲ့သမီးတစ်ပါးကရွှေအိုးတစ်လုံးနဲ့ရေဆက်ရေပေါက်ကလေးတွေယူလာခဲ့တယ်ယူသောအာကဒါကထာဝရအသက်ရည်ပဲဒါကိုတိုက်လိုက်ရင်မင်းအမေလုံးဝကျမ်းမာသွားလိမ့်မယ်မင်းဥစ္စာပစ္စည်းမတောင်းဘူးဒါကြောင့်မင်းကငါတို့တခြားအရာတစ်ခုပေးမယ်ဒီပလွေကိုတင်ထားလိုက်ပါအနာဂတ်မှာတကယ်လို့တစ်ချိန်ချင်းကြီးမားတဲ့ဘေးအနေတစ်ခုခုကြုံခဲ့ရင်ဒီပလွေကိုမှုတ်လိုက်ပါငါတို့ကပအစွန်းပြားမှာပဲရှိနေမင်းကိုကူညီဖို့ပြေးလာခဲ့မယ်ဒါငါတို့ရဲ့ဂတိပဲကျေးဇူးအများကြီးတင်ပါတယ်ဘုရင်မကြီးမင်းတို့အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်နီလာနှုတ်ဆက်ပါတယ်တကယ်ချင်းနှုတ်ဆက်ပါတယ်အာကအားလုံးအဆင်ပြေပါစေအမေတားပြန်လာပြီမျက်လုံးဖွင့်ကြည့်ပါအောင်အမေအာကမင်းပြန်လာပြီလားမင်းအသက်ရှင်နေတော့မလားဟုတ်တယ်ဗုဒ္ဓဆရာကြီးကျွန်တော်ရေယူလာခဲ့တယ်မြန်အမေကိုထူပေးပါဦးအမေတောက်လိုက်ပါအမေကုံစင်ပြေးသွားမှာပါဒီလိုနဲ့ရေတောက်ပြီးခဏအကြာမှာပဲအာကရဲ့အမေဟာကိုလက်တုံခါမှုတွေရပ်သွားတယ်သူမရဲ့မျက်နှာပေါ်မှာနာကျင်မှုအရိပ်တွေပျောက်ကွယ်သွားပြီးသွေးရောင်ကချက်ချင်းပြန်လဲဝမ်းပါလာခဲ့တယ်အာကတားပြန်လာပြီလားအမေစကားပြောပြီလားနေကောင်းလားမေအမေခန္ဓာကိုယ်ကပေါ်ပါလိုက်တာဘာမှမဖြစ်ခဲ့တယ်လို့ပဲမင်းတကယ်ပဲအဲ့ဒီတောင်ကိုသွားခဲ့တာလားသားသွားခဲ့တယ်အမေအတွက်ဆိုရင်တာဘာမဆိုလုံနိုင်ပါတယ်မင်းရဲ့ရဲစမ်းတက်တိကိုချီးကျူးပါတယ်အာကာငါဘဝမှာဒီလောက်အံ့ဖွယ်အမှုမျိုးမမြင်ဘူးသားသမီးရဲ့မြတ်တာဟာမော်အတက်ထက်တောင်ပိုအားကောင်းတယ်ဆိုတာမင်းသက်သေပြနိုင်ခဲ့ပြီငါတယောက်တည်းနဲ့မဖြစ်နိုင်မှုဗုဒ္ဓဆရာကြီးရိုသားမှုနဲ့ရဲစမ်းတက်တိရှိရင်တစိမ့်တငယ်ချင်းတွေတောင်ကိုလူတွေဖြစ်သွားတယ်နတ်သမီးလေးတစ်ပါးနဲ့သူတို့ရဲ့ဘုရင်မကငါ့ကိုကူညီခဲ့တယ်နတ်သမီးဟုတ်တယ်အမေဒါကိုပြောရမယ်ဆိုရင်တော့အရှိကြီးပဲတာနောက်တော့ပြောပြမယ်အခုအမေကျမ်းမာနေတယ်ဆိုတာနဲ့တင်တာအတွက်အရင်လုံလောက်နေပါပြီ